ဆရာတို့ဒီနေ့မေတ္တာပွားနည်းကိုဆက်ပါမယ်။မေတ္တာပွားနည်းဆိုတဲ့ဘေးမှာ7နည်းဆိုတာလေးရေးပြရပါမယ်။မေတ္တာပွားနည်း7နည်းကတော့တတဝအမျိုးအစားအလိုက်မေတ္တာပွားဖို့လို့မှတ်ထားပါမယ်။တတဝအမျိုးအစားလိုက်မေတ္တာပွားဖို့ဆိုတဲ့အတွဲကြောင့်32ဘုံတတဝတွေနေထိုင်ရာဘုံဌာနကြီးကို32ဘုံနော်32ဘုံရှိပါမယ်။အဲ့ဒီ32ဘုံဌာနကြီးကိုအပိုင်းလိုက်ပိုင်းလိုက်တဲ့အခါမှာကာမက7ဘုံရူပက16ဘုံအရူပက4ဘုံဒါလေးမှတ်ထားရမယ်နော်ကာမ7ဘုံဆိုတာကအပယ်4ဘုံသားတွေရဲ့လူဘုံရဲ့နတ်ပြည်6ထက်ကြီးအဲ့တော့ကာမ7ဘုံမှာအပယ်4ဘုံသားဆိုတာမကောင်းတဲ့မိမိတို့ပြုအပ်သောအကုသိုလ်ကံတွေကြောင့်ရောက်ရှိရာဘုံဌာနဖြစ်တဲ့အတွက်ကြောင့်မကောင်းတာကိုပါဠိလိုဒုတတဝါရီရောက်ရှိရာကိုဂတိဒါကြောင့်ဒုအပေါင်းဂတိဆိုတော့ဒုဂတိလို့သုံးတယ်ဒုဂတိက၄ဘုံဒုဂတိ၄ဘုံကငရေတရိစံပြိတာအတုရကေငရေတရိစံလို့ဖတ်ရမယ်တရိစံလို့ဖတ်ရင်မှားတယ်ပြိတာလို့ဖတ်ရမယ်ပိတာလို့မဖတ်ရအောင်နော်ပြိတာငရေတရိစံပြိတာအတုရကေဆိုတဲ့မကောင်းတဲ့အကုသိုလ်ကံတွေကြောင့်ကုသိုလ်ကောင်းမှုတွေဖြစ်ခွင့်မရချမ်းသာတွေမရှိစိတ်ရည်တွေသာတည်ပြီးတဲ့ဘုံဌာနတွေကိုအပါယအပယ်လို့လည်းသုံးတယ်ဒုဂတိလို့လည်းသုံးတယ်ဒါကြောင့်အပယ်ဒုဂတိက၄ဘုံကုသိုလ်ကောင်းမှုကံတွေကြောင့်ရောက်ရှိရာတတဝါတွေဖြစ်ရာဘုံဌာနတွေကြတော့သူဂတိလို့သုံးတယ်သူဂတိက9ဘုံအဲ့ဒီ9ဘုံနဲ့ဒုဂတိက၄ဘုံရင်ပေါင်းလိုက်ရင်17ဘုံကိုကာမ7ဘုံလို့တုံးတယ်အဲ့တော့ကာမ7ဘုံဓာတ်တွေကိုလည်းတတဝအမျိုးအစားလိုက်မေတ္တာပွားရမယ်ပြီးရင်ကုသိုလ်ကောင်းမှုတွေမှာအစင့်အမတန်မြင့်တဲ့ဇန်ကုသိုလ်တွေကြောင့်ရောက်ရှိရာဘုံဌာနကိုတော့ဗြမဘုံလို့တုံးမယ်ဗြမဘုံပေါင်းက20ရှိတယ်အဲ့ဒီဗြမဘုံပေါင်း20မှာရုပ်တွေရှိတဲ့ဗြမဘုံက16ဘုံရှိတယ်ရုပ်တွေရှိတဲ့ဗြမဘုံ16ဘုံကိုရူပလို့တုံးတယ်ရူပဘုံက16ဘုံအဲ့ဒီရူပ16ဘုံမှာယုတ်ကြီးတက်တက်ပဲရှိတဲ့ဘုံကတဘုံပါတယ်ဒါကိုနန္တရားတွေဘာမှမရှိယုတ်ကြီးပဲရှိတယ်အဲ့ဒါကိုတော့တင်ညာဆိုတဲ့နန္တရားတွေမရှိတဲ့တတဝါတွေဖြစ်တဲ့အတွေ့တင်ညာဆိုတဲ့နန္တရားမရှိတော့အတင်ညာလို့သုံးတယ်တတဝါဖြစ်တဲ့အတွေ့ကြောင့်တတဒါကြောင့်အတင်ညာတတဒါကိုလွယ်လွယ်ဖတ်လိုက်တော့အတင်ညာတဘုံအတင်ညာတဘုံကတဘုံပဲရှိတယ်အဲ့ဒီဘုံဌာနကတော့ရုပ်တမျိုးပဲရှိတယ်။ကျန်တဲ့16ဘုံနဲ့ကဒီဘုံဖယ်လိုက်ရင်15ဘုံကျန်တယ်။အဲ့ဒီ15ဘုံကဗြဟ္မာကြီးတွေအားကြတော့ရုပ်လည်းရှိတယ်၊နာမ်လည်းရှိတယ်။အဲ့ဒီဗြဟ္မာဘုံက15ဘုံ။ဒါကြောင့်ရူပဆိုတဲ့ရုပ်ကိုအခြေခံပြီးရှိကြတဲ့ရူပဗြဟ္မာကြီးတွေက16ဘုံ။ဘုံနေထိုင်ရာဘုံဌာနကိုပါဠိလိုဘူမိမြန်မာလိုပြောရင်ဘုံလို့တောင်းလိုက်တာပဲ။အဲ့ဒီဘုံကဘာဂုံကြီးတိတိတင်တချောင်းငင်เนาะဘာကုံတိတိတင်တချောင်းငင်ဘုံဟိုဘာလက်ချိုက်နဲ့ရေးတဲ့တီးတဲ့ဘုံမဟုတ်ဘူးဒါကြောင့်ဘုံဆိုတဲ့စကားလုံးကပါဠိလိုဘူမိကနေလာတာเนาะဘူမိဘုံဌာနအဲ့ဒီမှာရုပ်ကိုအခြေခံတဲ့ရူပဗြမာကြီးတွေက16ဘုံမှာရုပ်ကြီးတက်တက်ရှိတာကတဘုံရုပ်ကောနံရောရှိတာက15ဘုံလို့ဒါတို့သမီးတို့ဒါမှတ်ထားနောက်တစ်ခါရုပ်လုံးဝမရှိတော့ဘူးယုတ်မရှိတဲ့အတွေ့ယုတ်မရှိတဲ့ဘုံဆိုတော့နံကြီးပဲရှိတာပေါ့ဒါဆိုရင်ယုတ်မရှိတဲ့ဘုံဌာနကိုအရူပဘုံလို့တုံးတယ်အဲ့ဒါလဲမြန်မာပဲအဲ့ဒီမြန်မာကြီးတွေအကုန်လုံးကကုသိုလ်တွေထဲမှာအင်မတန်အစစ်မြင့်တဲ့ဇန်ကုသိုလ်တွေကြောင့်ရောက်ကြတာနော်ဇန်ကုသိုလ်ကြောင့်ရောက်ကြတယ်ဆိုတော့အရူပမြန်မာကြီးတွေကလည်းသူတို့အထုတ်ခဲ့တဲ့ဇန်ကုသိုလ်တွေမှာသူတို့ကယုတ်ကိုမလိုချင်ကြအောင်နံပဲလိုချင်တယ်ယုတ်ကြီးရှိနေလို့ဒါလင်းဟလာခေါင်းကြိုက်တာတွေဘိုက်နာတာတွေသူများတွေလက်နက်တွေထုတ်တာတွေနဲ့ထိကြိုက်တာတွေခံရတယ်ရုပ်မရှိရင်ကောင်းမှာပဲလို့သူတို့ကတောင်းတာတယ်သူတို့အယူအဆသည်မှန်ရဲ့လားလို့ပြောရင်မှန်တော့မှန်တယ်အပြည့်အစုံမမှန်ဘူးတကယ်တမ်းတော့ရုပ်ရှိတာလည်းမကောင်းဘူးနာမ်ရှိတာလည်းမကောင်းဘူးဒီလိုမှတ်မှာဒါကြောင့်ဖျားရှင်မပွင့်တဲ့အချိန်ဖြစ်တဲ့အတွက်ကြောင့်အဲ့ဒီလိုအင်မတန်တော်တဲ့ဇန်ကုသိုလ်ကြီးတွေအထိရှိကြအောင်အထောက်ခဲ့ပေမဲ့အမှန်ဆုံးလို့မမြင်ကြတဲ့အတွက်သူတို့ထင်ရတဲ့အတိုင်းအထောက်ခဲ့တော့သူတို့လုပ်တဲ့ကံကသူတို့ညွတ်တဲ့အတိုင်းပို့ပေးလိုက်တော့ရုပ်မရှိပဲနံကြီးတက်တက်ရှိတယ်ဗြဟ္မာဘုံရောက်သွားတယ်အဲ့ဒီဘုံဌာနအရူပ၄ဘုံရုပ်ကောနံရောရှိတဲ့ဘုံကရူပ16ဘုံနဲ့15ဘုံ
有机的代表系列别妈嘞，对吧？路边的嘛，那边的嘛，第二头生了三股多的，那生命的三股多的，也给别买，都是家头来敲大便哟。咱那天下来说的呀，路道一里边包，出去呢包过里边，他们培养些么不孬，慢慢有么地家的，哎，对讲，都是个，都是家头不路追来说，难得家里么先搞嘛呗，得了。亚维族伊哩有几辈的在西哩，找的蒙伊哩呗，皮皮啦，亚维族的贝尼哩呗，皮皮都查那口嘞，没地步，喏，啊啦，白沙路嘞没地步，哎咯，地地泥啦，南西泥路，啊，南么些搞嘛呗，是咯，都话嘞，都路路在古都干啊，什么在面咯，都路三大啊大妹，都路干宝贝来着，都路也路家，南的也路啊么西，有几辈西家嘞，哎咯。是阿妈如哩，你睇你嘞，干嘛不你阿嘞？有个男友，是嘞，是咯。大陆的米路，比如嘛哩，等嘞，所以喏，大陆也工地嘞。他们古达没得搬嘞，一切嘛，地得的话哩哇，没这样没得搬家不？所以咯，你说皮啊，没得搬不？十多年有表没？大家没得搬不？十多年的得的话，没有啥来路地差异。阿古奥马巴里有啥对比 ？Number 哩，刚才呢，是比不喏？一个是属于面上的撇下来，一个是啥？龙松属于这边。巴那不得提啥对里面，巴那属于面上的撇下来，阿拉伽马帮我预约的伽马帮。不得提属于这个龙对应，如巴呢？阿如巴撇马帮我收录的。他说应一个是巴那不得提路对应，龙松的。伽马波、如巴、阿如巴、波奈西多、达达瓦提、卢比奥来，第三排格里、第三场里的，本来帮我喜悦来说，东西呢，这帮龙八大的波，伽马卢比奥因本来帮呢，十的波，如巴卢比奥因十巧波，阿如巴卢比奥因雷波，如巴呢阿如巴噶，那谁莫不啦？阿里那谁啊，别马里尼达卢提他们。爹妈说：“面多见呢，喏，面多人呢，这样要死的崩塌呢。爹妈不，那谁干嘛路表演十只宝马？我爷都是三爷的，都是给个礼宝、六宝啊、十宝，那比个超车是咯。啊，被礼宝、六那爹妈啊，功劳么好不啦？他讲一个是把那不得提路阿用出来的。”比如说，这里拆干的，没有啥快乐没事了，来带过来啥来加速？得大娃，面上的漂亮的，得大娃，他不够得啥来的？他娃啦娃，那娃得大是了，这里啥讲的嘛？不够那啥把多的，得大是了，叫得得的，他娃啦是没叫得铺的，他讲，这是罗些民工收入便宜啊。那啦，隔壁阿里说叫得没叫得，那样面说得的话，钱拿够谁捏把谁夹不的喏？阿里嘛叫得的是啦，得大，喏得大得大，没叫得路表现差我啦，说叫得的背包哪里叫得的嘞？背包骨里叫得的嘞路表现，我一桌三杯茶都是给哪里嘞？啊，背里包哪里哦？叫啦没叫呼啦？叫得的叫得是啦，啊，别的嘛都不那表现多大嘞？多大岁的对，是的，得着话谈的，叫得大一位。多大嘛，那么有事的；多大嘛，得多大也，加多大也，那么有事的；得多大加多，多大也得把话，得别得得加别加加，喏，多大也得把话的，开天呢，见天呢，没见那铺，没见那的阿婆嘛，因阿哥啊，几年人爬路来说，修修歇歇呢，来东边呢。哎，阿哥啊，眼里露心，把路来说，叫得我来不？他讲得多大，说修修歇歇呢，但没偏没开成真的呢。加多大叫了，那种没变来呢，一直讲我觉得玩来的不水的。他讲不水，照用你他嘞，不水你他嘞，多加呗，等你阿片表演多大呗，他嘞叫大的没有呗，喏，再看，我那路那种变呢，说来够拉提嘛，说路，过那种变来的。他说：“那种变的说嘞，把路那种变嘞，叫路不？那他讲叫得的说啦，多大事的得的话面路表演，多大事的得的话面的，啊，被雷蒙哪里嘛嘞？多大事的？好比喏，这卡路里嘛嘞，
ဒေါသရှိတယ်။နတ်တွေမှာလည်းဒေါသရှိတယ်။ဗြဟ္မာမှာတော့ဒေါသကိုသူတို့ရဲ့ဇန်နဲ့ခွာထားတယ်။ဒါကြောင့်ဒီလိုပုံကိုယ်တွေနဲ့ခြုံလိုက်ရင်ခုနကရေကင်းစီပါဏဘူတ္တိလို့ပြောလိုက်ရင်ကြောက်တက်လို့ပြောရင်အပယ်လေးပုံသားတွေပါမယ်။လူတွေနဲ့တွေပါမယ်။ဗြဟ္မာတွေတော့ချွင်းချက်မပါဘူး။ဗြဟ္မာသူတို့ရဲ့ဇန်ကဒေါသကိုခွာထားတယ်။အပြီးတော့မခွာဘူး။သူတို့ဗြဟ္မာပုံမှာနေနေတဲ့၍ဒီဇန်နေရှိနေသေးတဲ့၍ဒီဒေါသကိုခွာထားနိုင်တယ်လို့သိရတယ်ဟုတ်ပြီနော်တနည်းအားဖြင့်ဒါကဘုံနဲ့ပြောတာတောင်တနည်းအားဖြင့်ပုံကိုအနေနဲ့ပြောလို့ရှင်ကြောက်တတ်တဲ့ပုံကိုဆိုတာဒေါသကိုမပယ်နိုင်တဲ့တတ္တဝါတိုင်းဒီကြောက်တတ်တာကြီးပဲဒါဆိုရင်ဒေါသကိုပယ်ပုံပယ်နည်းကဇန်ဆိုတဲ့ကုသိုလ်နဲ့အတော်ကြကြခွာနေရှိတယ်လောကုတ္တရာမင်းကသင်လိုက်တဲ့လောကုတ္တရာကုသိုလ်ဆိုတဲ့မက်နဲ့အမြင့်ပြတ်ပယ်တာရှိတယ်နှစ်စားရှိတယ်ဒါကြောင့်မေဆိုတာလောကုတ္တရာကုသိုလ်ဆိုတာအကုသိုလ်တရားကိုပယ်တဲ့နေရာမှာဘတော်မှပြန်မဖြစ်အောင်အမြင့်ပြတ်ပယ်တာကိုသမုတ်စေတာပဟန်းလို့သုံးတယ်ပယ်ခြင်းကိုပါဠိလိုပဟာနပဟန်းလို့သုံးတယ်ခုဆရာမတို့ကုသိုလ်ရဲ့တဘာဝအကုသိုလ်ပယ်နိုင်တာကြီးပဲခုဆရာမတို့စာရီသင်နေကြတယ်ဒီကုသိုလ်ဒီဒါကာမကုသိုလ်လို့သုံးတယ်နော်စာသင်နေဆိုတာဓမ္မတဝနဓမ္မဒေသနာတာရုသမီးတို့ပဲကြတော့တရားကိုနားထောင်နေတာဆရာမဘက်ကကိုသိတဲ့တရားကိုပို့ချနေတာပြောပြနေဒါဓမ္မဒေသနာဓမ္မတဝနဒီကုသိုလ်မှန်သမျှသည်ကာမကုသိုလ်လို့သုံးတယ်အဲ့ဒီကာမကုသိုလ်တို့သည်ဘယ်ဟုအကျိုးပေးလဲလူဘုံနဲ့နတ်ပြည်6ထက်ဆိုရဲကာမတုဂရိ9ဘုံပဲအကျိုးပေးနိုင်တယ်ဓမ္မဘုံအကျိုးမပေးနိုင်ဘူးအဲ့ဒီကာမကုသိုလ်ဆိုအခုစာရီသင်နေတယ်တရားတွေလေ့လာနေတယ်မေတ္တာအခါတော်နည်းနဲ့ပတ်သက်ပြီးမေတ္တာတုတ်ကိုလေ့လာနေကြတဲ့အခါကြာရင်ဆရာမတို့ရဲ့တန်တန်မှာအခုအကုသိုလ်တွေသည်ဒီအချိန်မှာလောဘလည်းမဖြစ်ဘူးဒေါသလည်းမဖြစ်ဘူးမောဟလည်းမဖြစ်ဘူးဒီအချိန်မှာအကုသိုလ်ဘလို့ပယ်လဲပယ်နေတာပဲဒါပေမဲ့စာတင်ပြီးသွားတာနဲ့ပြန်ဖြစ်မှာပဲစာပေါ်စိတ်မဝင်စားတော့တာနဲ့လည်းပြန်ဖြစ်မှာပဲအဲ့တော့ပယ်ပုံပယ်နည်းဒီခဏလေးပဲပယ်တဲ့အတွက်ကြောင့်ဒီလိုပယ်နည်းကိုဒဒင်ကပဟန်လို့သုံးတယ်ဟုတ်ပြီနော်ကာမကုသိုလ်ရဲ့သဘာဝသည်အကုသိုလ်ပယ်တခဏလေးပဲပယ်တဲ့အတွက်တခဏလေးပယ်တာကိုတဲ့ဒင်ကဒါကြောင့်တဲ့ဒင်ကလေးပဲဆိုတာတခဏလေးပဲပြောတာဒါကြောင့်ဒီလိုပယ်တာကိုပါဠိလိုပဟာနာလို့သုံးတယ်ပဟာနာပဟာနာကိုဆရာမတို့ကမြန်မာမှုပါဠိကိုမြန်မာမှုပြလိုက်တော့ပဟန်လို့သုံးတယ်အဲဒါကြီးပဟန်ကိုရေးတဲ့အခါကျရင်ပဟာနာလာတဲ့အတွက်ရေးချပါဖို့ပါတယ်နော်အဲ့ပယ်ပုံပယ်နေတာပါပယ်ပဟာနာဆိုတာပယ်တာပဲပယ်တတ်တယ်ဆိုတဲ့အဓိပ္ပာယ်ပဲပယ်လိုက်တယ်တပ်လိုက်တယ်ဖယ်ရှားလိုက်တယ်ဒါတွေတူတူပဲအဲ့ဒီမှာဆံမတို့လုပ်နေတဲ့ကာမကုသိုလ်ဒီကာမကုသိုလ်ထဲမှာဘာတွေပါလဲလို့ပြောရင်ဒါနကုသိုလ်တွေဆိုရင်လည်းကာမလို့ပဲခေါ်ရတယ်သီလကုသိုလ်တွေဆိုလည်းဒါကာမကုသိုလ်လို့ပဲသုံးရတယ်เนาะနောက်တစ်ခါဘာဝနာဆိုတဲ့နေရာမှာစိတ်တွေငြိမ်အောင်ကြိုးစားတယ်ဇန်စစ်မရသေးဘူးတမာတိလေးခဏလောက်ပဲရတယ်အဲ့ဒါလည်းကာမပဲသုံးတယ်နော်ဝိပဿနာဘာဝနာတွေယုတ်တရားနံတရားတွေမှာရှုမှတ်ရင်လည်းဒါကာမကုသိုလ်ပဲသုံးတယ်အဲဒီကာမကုသိုလ်မှန်သမျှသည်အကုသိုလ်တွေပယ်တဲ့အခါမှာဘလို့ပယ်လဲဆိုတဒင်္ဂလေးပဲပဲဒါကြောင့်တဒင်္ဂပဟံလို့မှတ်တယ်ဒီတဲ့အစ်င့်မြင့်လာတဲ့ဇန်ကုသိုလ်တွေဖြစ်လာပြီအဲ့တော့ဆရာမကနားလည်လွယ်အောင်ပဲဇန်ကုသိုလ်လို့သုံးမယ်အဲ့ဒီဇန်ကုသိုလ်ဆိုတာဒီခုနကရူပဗျမဘုံကိုရောက်စေနိုင်တဲ့ကုသိုလ်တွေလည်းပါတယ်ဒါကိုရူပကုသိုလ်လို့သုံးတယ်အရူပဗျမဘုံကိုရောက်စေနိုင်တဲ့ဇန်နေလဲရှိတယ်ဒါကိုအရူပကုသိုလ်လို့သုံးတယ်အဲ့တော့ရူပကုသိုလ်ကရူပဗျမဘုံပို့လိုက်မယ်ဂတိဂတိဆိုတာတတ္တဝါတွေတည်ပြီးလို့ရှင်သွားရလားရလို့ရှေးစကားနဲ့မကောင်းတဲ့နေရာဌာနကိုသွားတဲ့အခါကျရင်မကောင်းတဲ့အပယ်လေးဘုံများကြတော့ဒုဂတိဒုဂတိကြရင်ပါဠိစာပေမှာဒါမျိုးဆိုရင်တလုံးထည့်လိုက်ရတယ်ဒုဂတိလို့သုံးတယ်သူ့ကြရင်တုဂတိလို့မသုံးသူ့ဂတိအကုသိုလ်နဲ့သွားတာမကောင်းတာကြရင်ဒုက္ခတိဒီလိုသုံးတယ်နော်ကြုံနှုံးလေးပြောမယ်ဆိုရင်ဟာလာချမ်းသာတယ်လို့ပြောလို့ရှိရင်သူ့အပေါင်းခတယ်ဟုတ်တယ်နော်ဒါဆိုရင်သူ့ခတယ်ဆင်းရဲတယ်လို့ပြောရင်သူ့အပေါင်းခမှာအပေါင်းဖြုတ်လိုက်တဲ့အခါခါကွေးဆိုတာနှလုံးဆင်းလို့မရတဲ့အခါကျရင်ခါကွေးရှိမှဘာစလုံးရှိလဲကာကြီးရှိတဲ့အတွက်ဒုက္ခဒါကြုံနှုံးလေးပါဠိရဲ့သဘောလေးကိုအမည်လေးပဲဆံမပြောလိုက်တာเนาะဒါဆိုရင်အခုဆိုရင်အပယ်လေးဘုံဆိုတော့ငရဲတရဆံပြိတာအတုရကယ်ဘုံတွေကိုရောက်စေတာအကုသို့ကြောင့်အကုသို့ကံနေလုံနေတဲ့၍အကုသို့ကံရဲ့လားရသွားရသည်အပယ်လေးဘုံကိုဒါလင်းပို့ဆောင်တယ်ဒါကြောင့်အကုသို့ဆိုတာမကောင်းတဲ့သဘောအပြစ်ရှိတဲ့သဘောမကောင်းတဲ့အကျိုးပေးတယ်ကုသို့ဆိုတာကောင်းတဲ့သဘောအပြစ်ကင်းတဲ့သဘောကောင်းတဲ့အကျိုးပေးကုသို့ကပို့တာကြတော့ဒုက္ခတိမဟုတ်တော့ဘူးသူကတိ
ဒါဆို32ပုံမှာသားတို့သမီးတို့တွဲကြည့်လိုက်ပေါ့32ပုံမှာဒုက္ခတိဆိုတဲ့အပေက4ပုံဆိုရင်31ထဲက4ခုနှုတ်လိုက်ရင်ဘယ်နှပုံကျန်မလဲအပေါင်းနှုတ်ကလည်းကျွမ်းနေတယ်31ထဲက4နှုတ်ရင်29 calculator တွေပါပြီယူပါတော့မထင်29ပေါ့29မှာဓမ္မဘုံက20လေနှုတ်လိုက်ရင်ဘယ်နှပုံကျန်မလဲအဲ့ဒီခုနှစ်ပုံကကာမတုက္ကတိပေါ့ဟုတ်ပြီနော်ဒါကြောင့်ကာမကုသိုလ်တို့ဒီအာကာမတုက္ကတိခုနှစ်ပုံကိုပို့မယ်အကုသိုလ်ပယ်ရင်တခဏပဲပယ်နိုင်တယ်ဟုတ်ပြီနော်ဒါကြောင့်အခုစာရီသင်နေကြတယ်ဆိုတာကာမကုသိုလ်ဖြစ်တဲ့အတွက်ကြောင့်ဒီအချိန်မှာဘာအကုသိုလ်မှဆံမလို့မရှိတော့စိတ်အစဉ်ဒီအေဂျန်လာပူလောင်တာကိုယ့်ကိုစစ်ကြည့်အေဂျန်နေတယ်ဟုတ်တယ်လားချူစင်နေမလားညစ်ထင်းနေမလားချူစင်နေတယ်အဲ့ဒါပဲဒါကုသိုလ်ရဲ့တတိဆိုတာဒါပဲနော်အမှန်တည်းကြီးပဲဖရာဟောတာဒါဆိုရူပကုသိုလ်ကရူပ16ပုံပို့မယ်အရူပကုသိုလ်ကအရူပ4ပုံကိုပို့မယ်ဟုတ်ပြီနော်အဲ့တော့ဒီရူပအရူပကုသိုလ်တို့ဒီစူးစူးဆိုက်ဆိုက်လုပ်တဲ့ခိုင်မြဲတာဖြစ်တဲ့ကြောင့်သူ့ဇန်လို့သုံးတယ်အဲ့ဒီကုသိုလ်တွေကြတော့အကုသိုလ်ပယ်တဲ့အခါမှာအတော်ကြကြပယ်နိုင်တယ်ဒါတကယ်တင်ကလေးပယ်တယ်အတော်ကြကြပယ်တာကိုစာလို့ပြောရင်ဝိခံဗနာလို့သုံးတယ်ဝိကံမနစာအတော်ကြာကြာဘလောက်ကြာအောင်နေလဲဆိုရင်လေဟလာလူပုံနေပါတွေမှာဇန်နေနေမယ်ဆိုရင်9ရက်အထိဒီတအာယုံနေနေလို့ရအများဆုံး9ရက်အထိပဲတနာကြီးနှစ်နာကြီးတရက်နှစ်ရက်ကနေ9ရက်အထိလူပုံနေမှာကြာဗျမာကြီးတွေကြတော့ဘာအာဟာရမှမစားဘူးလူတွေကဘာလို့9ရက်လို့ပြောလဲဆိုတော့တခါစားထားတဲ့အာဟာရကိစ္စတွေ9ရက်ခံလို့9ရက်မစားဘဲနေလို့ရလို့9ရက်တည်းတည်းအဲ့ဒီဇန်နဲ့နေလို့ရတယ်ဇန်နဲ့နေနေတဲ့ရွေးခုနှစ်ရက်တိတိအကုသိုလ်ပယ်ထားနိုင်ဗျမာရီကြတော့သူတို့ကကဘာနဲ့ခြေပြီးတက်တန်းရှည်ကြတယ်အဲကြောင့်ဗျမာကြီးတွေကြတော့ဝိက္ခံဗနာမှာကဘာနဲ့ခြေပြီးအကုသိုလ်ပယ်နိုင်တဲ့နေရာဗျမာကြီးတွေရအတော့ဇန်ဒီခုပြောနေတယ်မေတ္တာရဲ့စန့်ကျင်ဘက်ဒေါသကိုပယ်ထားနိုင်တယ်ဗျမာပြည်မှာတက်တန်းရှည်တဲ့ရွေးကာလပတ်လုံးဒီဒေါသဒီအမြင့်မပြတ်တော့လဲအကြာကြီးခွာနိုင်တယ်ဒါကြောင့်မြန်မာဖြစ်ဒေါသမရှိတော့မြန်မာထဲမှာမြန်မာဖြစ်နေတဲ့အချိန်မှာကြောက်တက်သောတတ္တဝါတွေသူ့မပါတော့ဒီတဲ့အစ်စ်မြင့်သွားတာကြတော့ဆရာမတို့မနေ့ကတင်လိုက်တယ်ကာမရူပအရူပဆိုတဲ့30နဲ့တပုံကနေလွတ်မြောက်စေတဲ့ကုသိုလ်ကိုတော့လောကဥဒ္ဒရာလောကုဒ္ဒရာလို့သုံးတယ်လောကုဒ္ဒရာကုသိုလ်စာရှိသေးတယ်လောကုဒ္ဒရာကုသိုလ်ကကြတော့ဘုံဌာနတွေမသွားတော့သူကကြတော့ဘုံဌာနလွတ်စေတယ်အဲ့ဒီလောကုတ္တရာကုသိုလ်မှာလေးစားရှိတဲ့အထဲမှာသောတာပတ္တိမေကုသိုလ်ဆိုလို့ရှိရင်32ဘုံနဲ့အပယ်လေးဘုံကလွတ်သွားတယ်ဒါကြောင့်သောတာပန်ဖြစ်သွားရင်အပယ်တကားပိတ်တယ်ဆိုတာကြားဖို့မှာပေါ့နော်ဒါတို့တမျိုးဒါကြုံနှုံးလေးအဘိဓမ္မာဆိုအဲ့လိုတိတိကျကျဖျားဟော့ထားတာရှိတယ်နောက်တစ်ချက်ဒီတဲ့အစ်စ်မြင့်လာတဲ့တဂရာဂံဖြစ်သွားပြီတဂရာဂာမိမေတဂရာဂာမိမေရသွားမယ်ဆိုကာမတုက္ကတိခုနှစ်ဘုံမှာတကြိမ်ပဲပရိဒဏ်ဒီနေပြီးတော့အိုနာတိဒုက္ခလွတ်သွားတယ်အနာဂံဖြစ်သွားရင်ကာမတုက္ကိခုနှစ်ပုံမှာတကားပိတ်သွားတော့ကာမ7ပုံတကားပိတ်သွားတယ်လွတ်သွားတယ်ယဟန္တာဖြစ်ရင်ဗျမပုံ20ပါလွတ်သွားတယ်ဒါကြောင့်လောကုတ္တရာကုသိုလ်ကကြတော့အဲ့ဒီလိုလွတ်အောင်အကုသိုလ်တွေပယ်တဲ့အခါဘလို့ပယ်လဲဆိုရင်အမြင့်ပြတ်ပယ်လိုက်တယ်တဲ့အမြင့်ပြတ်တယ်ဆိုတော့တိပိယိတပင်ရှိမယ်ဆိုပါဆိုဥပမာအကိုင်းတွေအခက်တွေအလက်တွေဘလောက်ဖြတ်ဖြတ်ပြန်ပြီးတော့ရှင်သန်သေးတယ်ပင်စည်းဖြတ်လိုက်လေရှင်းတန်သေးတယ်အဲ့ဒီအပင်ကြီးကိုလိုက်ပြီးတော့အကိုင်းနေအခက်တွေပင်စီတွေဘာမှမဖြတ်နဲ့အမြင့်ကိုသာဖြတ်လိုက်ပြန်ပေါက်ရုံးထုံးစံမရှိသလိုပဲအမြင့်ဖြတ်ပယ်တတ်တာကိုပါဠိလိုသမုတ်စေဒပဟံလို့တုံးဒါဆိုရင်လောကုတ္တရာကုသိုလ်ရဲ့စွမ်းအားကိုပြောပါဆိုရင်အမြင့်ပြတ်ပယ်နိုင်တယ်ရူပနဲ့အရူပကုသိုလ်ရဲ့စွမ်းအားကိုပြောရင်အကုသိုလ်အတော်ကြကြပယ်နိုင်တယ်ဟုတ်ပြီနော်ကာမကုသိုလ်ဆိုတဲ့ဆံမတို့ကလုပ်နေတဲ့ဒါနာကုသိုလ်သီလကုသိုလ်ဘာဝနာကုသိုလ်တွေမှန်တယ်မြတ်ဒီလုပ်နေစဉ်တခဏသာလင်ပယ်နိုင်တော့တည်ငင်ကဗဟံဝိခံပနာဗဟံသမုတ်စေတာဗဟံလို့သုံးနေအထဲမှာခုနကဇံဗြမဘုံရောက်နေတဲ့သူတွေကခုပြောသွားတဲ့ဒေါသကိုအတော်ကြာကြာပယ်နိုင်တယ်ဒါပေမဲ့ဗြမပြည်ကနေပြီးတော့စုတေတေသွားပြီးတော့လူပုံနေနဲ့ပြည်တွေပြန်ရောက်ရင်တော့ဒီဒေါသပြန်ဖြစ်ရင်အဲ့ဒီဗြမာကြောက်တက်မှာပဲကြောက်တက်အောင်မှာပဲဗြမာပုံရှိနေစဉ်တော့မကြောက်တက်ဘူးဒါကြောင့်ကြောက်တက်တယ်ဆိုတာဘာရှိလို့လဲဆိုတော့ကိုယ်ထိပါးမှာစိုးရိမ်တဲ့ဒေါသရှိလို့ဒါကြောင့်လူလောကမှာလည်း
မကြောက်တတ်တဲ့တတ္တိရှိတော်သူဆိုတာဘာလဲကိုယ့်ကိုယ်ကိုထိကျင်ထိပလိစေကိုယ့်အတွက်ကိုမတွယ်တော့ရင်ဒေါသဆိုတာလောဘကြောင့်ဖြစ်တယ်တွယ်တာရှိရင်ကိုယ့်သားသမီးကိုတွယ်ရင်ကိုယ့်သားသမီးလေးထိပါမှာစိုးရင်လည်းကြောက်တာပဲကိုယ့်ကိုယ်ကိုတွယ်ရင်လည်းကိုယ့်ထိမှာကြောက်မှာပဲကိုယ့်အိမ်ကိုယ့်နိုင်ငံတွယ်ရင်ရောနိုင်ငံကြီးပျက်စီးမှာအိမ်ကြီးပျက်စီးမှာလည်းကြောက်တာပဲကြောက်တယ်ဆိုတဲ့ဒေါသဒီဘာကိုအခြေခံလဲဆိုလောဘကိုအခြေခံတာမြန်မာဖြစ်သွားရင်ဒီဒေါသလောဘလည်းအတွေ့အတာဘာမှမရှိတဲ့အတွေ့ဒေါသလည်းမရှိတော့မြန်မာဖြစ်စင်မှာတော့မြန်မာဘဝသည်မကြောက်တတ်သောတတ္တဝါလို့အာရုံပြုလိုက်မယ်အဲ့ဒီအချိန်နဲ့ထားဝရတယ်ဒီတဲ့တစ်စင်မြင်လာလောကုတ္တရာကုသိုလ်လောကုတ္တရာကုသိုလ်က၄စင်ရှိတဲ့အထဲမှာသောတပတ္တိမဲ့ဒေါသကိုမပယ်နိုင်ဘူးတဂရဂါမိမဲ့မပယ်နိုင်ဘူးအနာဂါမိမဲ့ဆိုရဲရရင်တော့ဒေါသကိုအမြင့်ပြတ်ဒါဆိုရင်အနာဂါမိမဲ့ရသောပုဂ္ဂိုလ်သည်ဘယ်ပုဂ္ဂိုလ်လဲလို့ပြောရင်အနာဂံဒါကြောင့်အရိယာဆိုတဲ့ပုဂ္ဂိုလ်တွေမှာနော်သောတပန်အရိယာတဂရဂံအရိယာအနာဂံအရိယာယဟန္တာအရိယာလို့ပြောအနာဂံဖြစ်ရင်ပဲဒေါသကိုအမြင့်ပြတ်ပယ်လိုက်ပြီးဖြစ်တဲ့အတွက်ကြောင့်အနာဂံဒီဘတော်မှမကြောက်တတ်တော့အနာဂံမကြောက်ဘူးဆိုယဟန္တာရောမကြောက်တတ်ဒါဆိုရင်ကြောက်တတ်မကြောက်တတ်နှစ်ရက်များစွာတတ္တဝါချမ်းသာကိုယ်စီမြဲပါစေလို့မေတ္တာပို့တဲ့အချိန်ကြရင်ဟာလာဂုဏကလို့ဘုံနဲ့မပြောဘဲနဲ့ပြောရင်ကြောက်တက်တဲ့ပုံကိုသည်လောဘဒေါသဘာကိလေသာအောင်မပယ်နိုင်သေးတဲ့ကိလေသာများသောသူပုထုစဉ်ပုထုစဉ်ဒီကြောက်တက်တယ်သောတပန်ကြောက်တက်တယ်အတွေ့အတာရှိသေးတယ်မပယ်နိုင်ဘူးဒေါသတဂရကံကြောက်သေးတယ်သူလည်းမတွေ့အတွေ့အတာမလျှော့နိုင်သေးဘူးအနာကံမကြောက်တတ်တော့ယဟန္တာမကြောက်တတ်တော့ဒါကြောင့်ဆရာမဦးနာဘုံနဲ့ပြောတယ်အခုပုပ်ကိုနဲ့ခွဲပြောရင်ကြောက်တတ်သောပုပ်ကိုတို့သည်ဖုထုစေသောတပန်တဂရကံမကြောက်တတ်ဆိုရင်အနာဂံနဲ့ယဟန္တာလို့သဘောပေါက်လိုက်ရမယ်ဒါဆိုရင်တတဝါထာဝရဝါဆိုသဘောပေါက်ပြီနော်ဒါဆိုရင်တတဝါထာဝရဝါဆိုပြီးတော့ဆရာမတို့နဝသေးတာလို့ယူရင်တတာထဲမှာဘသူပါမလဲပုထုရှင်သောတပန်တဂရကံသာဝရထဲမှာအနာဂံနဲ့ယဟန္တာဘုံနဲ့ပြောကြည့်ရင်ကြောက်တတ်တဲ့တတဝါသည်ကာမစက်တဘုံသားမကြောက်တတ်တာမြမဘုံ20ရမလားရှင်ရပြီနော်ဒါဆိုရင်တတဝါသာဝရဝနဝသေတာပြီးသွားပြီနော်ဒါဆိုရင်သားတို့သမီးတို့ကမှတ်လို့လေလွယ်အောင်အဲ့ဒီလက်သေးခွင်းကတသားနဲ့စထားတယ်မှလားအဲ့ဒီတသားမှာတစ်လို့စရေးထားအဲ့ဒီတစ်မှာမှအတွဲလေးယူမယ်တသားဒီကာကြီးပေါ့ထာဝရဒီခါခွေးလို့ယူထားလိုက်ဒါဆိုတစ်အတွဲဒီကြောက်တတ်တာနဲ့မကြောက်တတ်တာတွဲရပြီနှစ်ပါးတွဲထားတာဟုတ်ပြီနော်စမယ်နောက်ဆက်ကြည့်မယ်နံပါတ်ဒီဃဝတွေ့လားဒီဃဝရေဝမဟန္တာမှာဒီဃဆိုတာလေးကိုသားတို့သမီးတို့ဝိုင်းပေးပါကြီးလွတ်လွတ်အောင်ဆရာမဟိုသင်တန်းပုံစံပြောနေတာဆိုတာလေဒီဃကိုဝိုင်းလိုက်ဒီဃဆိုတာရှည်တယ်ခန္ဓာကိုရှည်တဲ့သူเนาะမွေတို့ဘာလို့ဆိုရှည်တယ်ပေါ့တက်ကလေးအုပ်တို့ဘာလို့ဆိုရောရှည်တယ်ပေါ့ဟုတ်ပြီเนาะအဲကြောင့်ရှည်တဲ့တတ္တဝါတဲ့ဆိုတော့30နှစ်တပုံထဲမှာရှည်တဲ့အရက်ရှည်တော်သူများပေါ့နော်ခန္ဓာကိုယ်ရှည်လျားသူများဒီကလို့သုံးနေမယ်ကဲဒီကရသွားပြီအဲ့ဒါကိုဒီကရဲ့ရှည်မှာတော့ခုလောလောဆယ်တော့သားတို့သမီးတို့ကငားလို့ရေးထားပြီးဦးနောက်တော့ဆရာမအတွဲတွဲပြရမယ်ငားလို့ရေးလိုက်အဲ့ဒီမှာဒီကကိုဝိုင်းခဲ့ပြီနော်ကဲနောက်တစ်ခါသွားမယ်ဒီကဝါရေဝမဟန္တာဆိုတာတွေ့လားမဟန္တာကြတော့ဆရာမကလိုင်းမဲ့တားစီခြင်းနဲ့မဝိုင်းနဲ့မဟန္တာကိုလိုင်းလေးတားမဟန္တာဆိုတာကြီးတယ်ဒီကရှည်တယ်ရှည်တာနဲ့ကြီးတာနဲ့မတူဘူးเนาะကြီးတယ်เนาะခန္ဓာကိုယ်ကြီးကြီးစင်တို့ဘာလို့ဆိုအကြီးပဲဟုတ်တယ်เนาะဝေလာငါတို့ဆိုအကြီးပဲအဲ့လိုမျိုးပေါ့မြမာကြီးတွေဆိုလဲခန္ဓာကိုယ်ကကြီးတာပဲเนาะကြီးတယ်သူပေါ့ကြီးတဲ့မဟန္တမှာ6လို့ရေးပြရတယ်6ပြီးရင်မစ္စီမာဆိုတွေ့လားမစ္စီမာဆိုတာကြတော့သူ့ကိုလောနှစ်လိုင်းတားထားလိုက်လိုင်းလေးနှစ်လိုင်းတားသူကတော့အလေအလက်ရှည်လဲမရှည်ဘူးကြီးလဲမကြီးဘူးပေါ့နော်ကဲဒီဘက်ယူတော့မယ်ရတ်တကဘယ်လိုဖတ်မလဲသားတို့သမီးတို့ရတ်တကနော်ตาကြီးตาကြီးဖြစ်တဲ့အတွက်ဒီမှာ
ရတ်တကာဒါဆိုဖတ်ရင်နှလုံးစင်ဆိုအပေါ်တလုံးအသက်တင်လိုက်တော့ရတ်တကာဟုတ်တယ်နော်ရတ်တကာလို့မဖတ်ဘူးရတ်တကာဆိုတာသူကကြတော့တိုးတာဒီကရဲ့စန့်ကျင်ပဲပဲဟုတ်တယ်နော်ဒါဆိုသူ့ကိုဝိုင်းပေးလိုက်တော့ရတ်တကာဆိုတာဒီကနဲ့စန့်ကျင်ပဲဆိုတော့တိုးတယ်လို့လည်းကွာမှတ်ထားလိုက်ကဲအနုကထူလာတေချာဖတ်နော်အနုကမဟုတ်နော်အနုကထူလာအနုကဆိုပြီးမြင်းဆောင်လေးဖြတ်ပြီးအနုကဆိုတဲ့အပေါ်မှာသူ့လိုင်းလေးတာတချောင်းမဲ့တာတာအနုကဆိုတာကြုံနေတဲ့နော်ကြုံနေကြုံနေဆိုတာဒီလိုသုံးတာကြုံလှီတယ်ကြုံလှီတယ်ဆိုတာကြားဘူးလားခန္ဓာကိုယ်ကြုံလှီတယ်ဆိုတော့ဘာပြောတာပိန်သေးနေတာပေါ့ဟုတ်တယ်နော်ကြုံလှီတာရဲ့ဆန့်ကျင်ဘက်ကဘာရှိမလဲဗမာလိုဗမာလိုကြုံလှီတယ်ဆိုတော့ဖွားကြိုင်နေဟာကြုံလှီတယ်ဆိုတာလေပိန်ပိန်သေးသေးလေးကိုကြုံလှီတယ်သုံးတာလေဒါဆိုသူ့ရဲ့ဆန့်ကျင်ဘက်ကဝတာတော့ဝတာကိုနောက်တစ်မျိုးဘယ်လိုသုံးမလဲကြီးတာအဲကြီးတာလေဟုတ်တယ်ခုနတယောက်ကြားလိုက်တယ်ဘယ်လိုအဲဆူဖြိုးတာအဲဆူဖြိုးတယ်ဘာတွေနဲ့ဆူပြီးတော့ဖြိုးနေအစီတွေဘာတွေနဲ့ဟလာခန္ဓာကိုယ်ဆူဖြိုးတယ်ဆိုဘဝတုတ်တုတ်ကြီးတွေပေါ့နော်ကြီးကြီးမမကြီးတွေပိန်လီတယ်ဆိုတာကြုံလှီတယ်ဆိုတာနော်အဲ့ဒါကြောင့်ကြုံလှီတယ်ဆိုတာကိုအနုကလို့သုံးတယ်အနုကနာကြီးအနုကဆိုကြုံလှီတယ်ဟုတ်ပြီနော်အဲ့တော့အနုကရဲ့အပေါ်မှာကြုံလှီတယ်လေရေးရကြုံလှီရင်လဲအနုကနောက်တစ်ချက်လာလိမ့်မယ်ဟလာငဲရင်လဲကြုံလှီတဲ့သူကခန္ဓာကိုယ်ကြီးမလားငဲမလားငဲငဲတိတိလေးပေါ့ပိန်ပိန်တိတိလေးဖြစ်နေမှာပေါ့အဲ့ဒါဆိုရင်အနုကအခုမော်ဒယ်ဂဲလေးတွေဆိုဘယ်လိုလူသုံးလဲအနုကလေးတွေဝချမ်းပြရှိတ်နေဟုတ်တယ်လားအဲဓာတ်နှလုံးသေးရှိတ်လို့လဲသုံးတာပေါ့နော်ဟလာပိန်ပိန်ပါပါလေးတွေအနုကလေးတွေပေါ့ဟုတ်ပြီနော်ကဲဒါဆိုရင်ငေရာရဲ့ဆန့်ကျင်ဘက်ကဆံမကုနာပြောပြီးငေရာပါတဲ့ငေရာရဲ့ဆန့်ကျင်ဘက်ကကြီးတာကြီးတာကိုမဟန္တလို့သုံးတယ်ဟုတ်တယ်လားဟုတ်လားငေရာရဲ့ဆန့်ကျင်ဘက်ကကြီးတယ်နော်အနုကကဒါကြောင့်အနုကဒီနှစ်မျိုးသွားမယ်ကြုံလီတာလဲအနုကငေရာလဲအတုကဆိုငေရာရဲ့ဆန့်ကျင်ဘက်အကြီးကြရင်ဘုနာပြောပြီမဟန္တဟုတ်လားမဟန္တဆိုတာကြီးတယ်အနုကဆိုတာငယ်တယ်ဒါဆိုအနုကကိုနောက်တနည်းပြောလိုက်တော့ကြုံလှီတယ်ဒါဆိုရင်စူဖြိုးတာကိုဘယ်လိုသုံးလဲဆိုထူလာအဲ့တော့စူဖြိုးတဲ့သူကထူထူကြီးပေါ့ဘာတွေထူအခောက်တွေထူမှာပေါ့အစီတွေထူနေမှာပေါ့ဒါဆိုရင်ဒီစာချောင်းမှာအနုကမြင်းစားထူလာဗောဟုတ်လားဒါကြောင့်ထူလာကိုသားတို့သမီးတို့ကနောက်တင်ကြတာလေးနဲ့ဆိုတော့ဆရာမကတော့4000ထူလာလေးကိုလုတ်ပေးလိုက်ခုနအဝိုင်းနဲ့ဝိုင်းထားပြီမှတ်လားဒါဆိုရင်ထူလာသည်စူဖြိုးတာမှတ်လားစူဖြိုးတာနံပါတ်9လို့တက်ထားတယ်အဲ့တော့ခေါင်းစဉ်မှာဒီကသည်ဒီကသည်ရှေ့မယ်ပြန်ကြည့်သားတို့သမီးတို့စာအုပ်မှာမဟန္တသည်ကြီးမယ်ကြော်လိုက်မယ်ထူလာသည်စူဖြိုးတယ်ဟုတ်လားစန့်ကျင်ဘက်ပြောတော့မယ်ဒီကရဲ့စန့်ကျင်ဘက်ကရှေရာရဲ့စန့်ကျင်ဘက်ကရတ္တကမဟုတ်ဘူးလားဒါဆိုရင်ရှေရာတို့တာလာပြီဟုတ်ပြီနော်နောက်တစ်ခါမဟန္တာကကြီးတာမဟုတ်ဘူးလားကြီးတာရဲ့စန့်ကျင်ဘက်ကငယ်မှာပေါ့နော်ငယ်တာပါလေအနုကပေါ့ဟုတ်ပြီနောက်တစ်ခုအနုကတည်းကြုံလီတာမဟုတ်ဘူးလားနှစ်မျိုးရတယ်ဒါဆိုသူ့ရဲ့စန့်ကျင်ဘက်ကစူဖြိုးတာဆိုတော့ထူလာဒါဆိုဆရာမတို့ဟလာရှေးတာတိုတာရပြီနော်ကြီးတာငဲတာစူဖြိုးတာကြုံလီတာကဲမှတ်မိလားလို့မေးကြည့်မယ်နော်ကဲဒါဆိုမိတ္တသုတ်ကိုရွတ်တဲ့အခါကျရင်ဆရာမတို့ကဟိုအတန်တကလေးမှန်အောင်ရွတ်နေတာကဆရာမပြောပြပြီအလားနာကြတဲ့သူတွေကဆံမတို့ကအဓိပ္ပာယ်မသိဘူးအတန်ထွက်တော့မှန်ပြီဆိုတမန္တာဆက်ကဝါလီသူအတရာဂိဆန္ဓုဒေဝတာဆိုနတ်တွေပင့်လိုက်ပြီကဲနတ်တွေကဖျားရှင်လက်ထက်တုန်းကလည်းရှိနေတာခုတည်းလည်းအသက်တွေကရှင်နေကြတော့မယ်နော်ဆံမတို့လူပြေသက်တမ်းဆိုတာတခဏလေးပဲလူပြေမှာအနှစ်90
အသက်50နေတော့တဲ့သူကစတုမဟာရီဆိုတဲ့နတ်ပြည်မှာလေ24နာရီပဲရှိသေးတယ်။လူပြည်ရဲ့အနှစ်50သည်စတုမဟာရီနတ်ဘုံမှာတရက်ပဲရှိတယ်နော်24နာရီ။တောင်ရင်းသားမှာနေဝက်ပဲရှိသေးတယ်။တရက်မရှိဘူးနေဝက်ပဲရှိတယ်။ဟုတ်ပြီနော်ဒါဆိုရင်လူပြည်မှာအနှစ်တရာသည်တောင်ရင်းသားမှာတရက်ဟုတ်ပြီနော်အဲ့တော့ဘလောက်မှသူတို့ကမကြသေးဘူးဖခင်ရှင်ပြိနိဗ္ဗာန်ဆန်သွားတာလူပြည်မှာတွက်မယ်ဆိုရင်နှစ်ပေါင်း2558ရှိနေပြီ။စတုမဟာရီမှာအနှစ်50ရမှာတရက်ပဲရှိသေးတယ်ဆိုအနှစ်50နဲ့ပဲစကြည့်လိုက်ပြီ။ဘလောက်မှမကြသေးဘူး။တာဝရင်သာနဲ့တွေကိုလာပြီးတော့နားမယ်ဆိုရင်အနှစ်တရာမှာတရက်လေ။ခု2558ဆိုတာတွက်ကြည့်လိုက်ရင်သူတို့အတွက်ဘလောက်ပဲရှိအောင်။တလားတော့တလားတော့မပြည့်သေးဘူး။ရမှာအနှစ်200ကျမှလူပြည်မှာတရက်တွက်ကြည့်လိုက်ရင်ဆိုနတ်တရားဖျားရှင်လက်ထက်ထဲကဝါရင်ဒီမှာဒုတိယဝါဆူနေကြတဲ့ရဟန်း900မေတ္တာတုတ်နဲ့သူတို့မေတ္တာပို့နေတာဟုတ်ဘူးလားဒါကိုနာကြားဘူးတဲ့နတ်တွေမပါနိုင်ဘူးလားဆရာမတို့ပြင့်နေတယ်ထဲမှာ